အလိုမင်္ဂလာပါကျွန်တော်ဒီကောက်ပြောပြပေးချင်တာကတော့လက်ရှိအလုပ်မှာလက်ရှိ career မှာမပြောတော့ဘဲနဲ့နောက်ထပ် career တကုတ်ကိုကြောင်းမယ်လို့စဉ်းစားတဲ့လူတွေအတွက်ကျွန်တော်ပြောပြပေးချင်တာအဲ့တော့တခါလေကျွန်တော်ကြုံရတယ်ပေါ့နော်ကျွန်တော်တို့ HR တွေမှာလေ engineer <speaking> တွေရှိပါတယ်ဆီအောင်တွေရှိပါတယ်တခြား professional တွေအများကြီးရှိတယ်။သူတို့က main career <foreign> ကတခုဖြစ်ခဲ့ပြီမဲ့တချင်ချင်မှာ HR ကိုရောက်လာလူတွေရှိတယ်လို့တချင်ချင်မှာကျွန်တော်တို့ sales ကိုရောက်လာလူတွေရှိတယ်။ sales မှာလည်း engineer <language> အများကြီးဆီအောင်တွေအများကြီးပါဆိုတော့ ဘာကတစ်ဖက်ကတွတ်ကြည့်မယ်ဆိုကျွန်တော် career change ပါအဲ့တော့ career change နဲ့အခါမှာပံ့ကောင်းသွားတဲ့လူလေးရှိတယ်ကံဆိုးသွားတဲ့လူလေးရှိတယ်သို့တော့ကျွန်တော်တို့ကဆုံးဖြတ်မယ်ပါတယ်ဆုံးကိုယ်တိုင်ဆုံးဖြတ်မယ်လူပါကိုင်ကန်ရှင်ကိုယ်တိုင်မယ့်လူကျွန်တော်တို့ပြုလို့ရပါတယ်အဲ့တော့ career change တော့မယ်လို့စဉ်းစားရင်အရင်ဆုံးစပြေးပြန်တက်တဲ့ပြသနာပါလဲဆိုရင်လာစားပါတခြား career တခုမှာဘယ်လောက်ပဲအတွက်ကြုံနေရှိခဲ့ရှိခဲ့တေးကြတယ်ကျွန်တော်တို့ကဟိုနောက်ထပ် career တခု change မယ်ဆိုကျွန်တော်တို့ကကိုလူချင်းလာစားခံစားခွင့်တားရရဖို့ဆိုသိပြီးတော့သိကြဖို့ဘောနော် အဲ့တော့ချိန်ရမှာကအဲ့လို career change လုပ်လို့လဆာနေတော်တဲ့ကြီးစာကိုကျွန်တော်လက်ခံနိုင်ပါလားအဲ့တော့စဉ်းစားရတော့မယ်ကျွန်တော်တို့ကကိုရလာနိုင်ခြင်းရှိတဲ့လဆာအသင့်မှာကျွန်တော်တို့ရက်7လို့ရမှာအနည်းဆုံး6လလောက်တော့ကျွန်တော်တောက်ခံနိုင်ကိုလိုပါလိမ့်မယ်6လလောက်တောက်ခံနိုင်မှကျွန်တော်တို့ပြောင်းလဲတဲ့ career အသင့်မှာကျွန်တော်တို့ကရှိရှိလဲလဲလုပ်ဖို့အတွက်ကျွန်တော်တို့ပို့ပြီးတော့ခွင့်နဲ့မျှရတယ်ပေါ့နော်အဲ့တော့ကို့အချိန်ရပြီကို career အသင့်မှာဘာလို့ကြုံလာရမလဲ။တည်ကြရတယ်ကျွန်တော်တို့အထူးသဖြင့်တော့ ကိုရမယ်လားဇာကတိတိတတကိုနည်းမယ်ဆိုရင်တော့ကျွန်တော်ချိန်ရပြီ။ငါပဲသုံးသိတယ်ကိုဖြတ်ရမှာလဲ။ကိုမကဒီ career မချိန်လေကိုမပြောတော့ဘူးနော်။ career တိကိုချိန်မှာကိုတက်ကပျော်ဝင်လို့ထင်းနေချိန်ကြလို့ရှိရင်ကိုပင်မတင်ယူခဲ့တဲ့ဟာနဲ့တိတ်ချင်းတဲ့ career ကြတယ်မှာကိုကအသည့်သည့်ပြန်တင်ယူရရင်လာစာကတချို့လူတွေကတိတ်ပြီးပြောင်းလဲမရှိဘူးမှာတချို့လူတွေကအများကြီးပြောင်းလဲများတော့လို့ဆိုတာ၄ဖြစ်နိုင်တယ်။ဆိုရက်ခါကြတော့ကျွန်တော်တို့ကကျွန်တော်ဘာလို့ဖြတ်ရမှာတော့အပြည့်ထွက်စားတဲ့ကိစ္စကိုကျွန်တော်ဖြတ်ရမှာဒါမှမဟုတ်ရှင် CG နဲ့သွားတော့ဒီဝယ်စားပြင်ရမှာလားဒါမှမဟုတ်ရှင် Netflix ကိုပြင်ရမလားဆိုတော့ဥစားလေးရှင်းနိုင်နေအဲ့ဒါတွေကိုစဉ်းစားပြီးတော့ကျွန်တော် budget ကိုပြင်ချိန်ဖို့နောက်တစ်ခုကဘာလဲဆိုရင်ကျွန်တော်စဉ်းစားမယ့်ချက်ကကျွန်တော့်ရဲ့အိမ်ဆောင်မဲ့တွေကျွန်တော့်ရဲ့မိသားစုတွေနဲ့တိုင်ပင်မှုလုပ်ရဲငါ career chain လာရင်တော့ငါရနိုင်တဲ့ဝင်ငွေကနေသွမ်းမယ်ဒါဆိုငါတို့ဘလုဆက်ပြီးတော့ဖြစ်တိကြမယ်အဲ့တော့အစောကြီးကလေးကကြိုပြီးတော့လဆတ်နေသွောက်ခဲ့ရင်ဘလုနေမယ့်ဘလုထိုင်မယ့် ဘလို့စဉ်းစားမယ်ဘလို့လုတ်ကြိုင်မယ်ဘလို့ဆုံးဖြတ်မယ်လို့စဉ်းစားထားပြီးသားဖြစ်ခဲ့တယ်။အလားတူကိုနဲ့လက်တွဲနေရတဲ့ကိုယ့်ရဲ့လက်တွဲဖော်တွေကိုယ့်ရဲ့ပါတနာတွေကိုယ့်ရဲ့မိသားစုတွေကိုတိုင်ကလည်းဒီဒုက္ခကိုတူတူကခံရမယ့်ဟေလို့ဆုံးဖြတ်ထားရင်တော့ကျွန်တော်ကယ်ရီအချင်းလဲတော့နောက်နောက်ရတာသက်ပြီးတော့မရှိဘူး။အဲ့လိုမဟုတ်ပင်နေကျွန်တော်တို့ကဘယ်သူနဲ့မှမတိုင်ခင်ကတည်းကဆုံးဖြတ်လိုက်တဲ့ခါကြာရင်တော့ပြဿနာတွေကျွန်တော်တို့အများကြီးကြုံလာရရနေတယ်။ဒါကြောင့်မလို့အကြံပေးချင်တာတော့ပို့ပြီးတော့လမ်းစံနေတော့မယ့်ကယ်ရီယာချိမ့်မယ်ဆိုတော့ကျွန်တော်တို့ チュディミセモチュディンシナウチェニアミヤイルルソレジョンリンコチョナョピョピョピチンナバアロンゴチトゥティマレ